ช่ตัวเอซูดิเปี่ยวอ๋องบ่รู้เล่ามาเลยเนาะถ้าคนน่ะบ่ดูไม่ได้แหละนำเรามาไม่ตุ่ยไล่ผมเนาะဖြတ်ခနဲပေါ်လာတဲ့စာလေးတွေကိုကျွန်တော်ကပြန်ပြီးတော့ဖြေရတာတခါလေးမှဘယ်သူမေးလိုက်မှမသိဘူးအဲ့လိုမျိုးဖြစ်တယ်အဲ့တော့အတွေးစိုးတွေပျောက်အောင်ဘယ်လိုလုပ်ရမလဲဆိုစကားလေးကရှိတယ်ပျောက်အောင်ဖြောက်ရမယ်ဟာလားဖြောက်ရင်ပျောက်သွားတယ်ဖြောက်ဖြောက်တယ်ဆိုစကားလေးငါပစ္စည်းဘယ်သူဖြောက်လိုက်လဲအခုတော့ပျောက်သွားပြီဆိုတော့အတွဲဒီအတွဲလေးဟုတ်တယ်မလားဖြောက်ရင်ပျောက်သွားတယ်ပစ္စည်းပျောက်တယ်အဲဘယ်သူငါပစ္စည်းကိုဖွက်ထားလဲဘယ်သူဖြောက်ထားသလဲဒီလိုမျိုးတွေပြောကြအဲ့ဒီတော့ပဲအတွေးစိုးတွေကိုပျောက်ချင်တယ်ဘယ်လိုလုပ်ရမလဲကျွန်တော်တို့ကစူးစမ်းပြီးတော့ဖြောက်ရမယ်အဲမစူးစမ်းဘဲနဲ့ဒီတိုင်းနေရင်တော့အတွေးစိုးကတော့ဝင်လာမှာပဲဟုတ်ပြီနော်ဆိုတော့လူတွေကကောင်းတာလည်းတွေးလို့ရတာပဲစိုးတာလည်းတွေးလို့ရတာပဲဒါပေမဲ့ကောင်းတဲ့အရာတွေဆိုလို့ရှိရင်လူတွေကမေ့သွားတယ်အဲစိုးတဲ့အရာတွေဆိုလို့ရှိရင်မမေ့ဘူးအဲ့ဒါကိုကျွန်တော်တို့သတိထားရမယ်နော်ကိုယ့်ရဲ့အုံနောက်ထဲကိုတနည်းအားဖြင့်တော့အမိုက်တွေမဝင်စေနဲ့အမိုက်တယ်ခုနကအတွေးစိုးတွေအမိုက်တယ်မဝင်ပါစေနဲ့ဒါလေးကိုသိဖို့လိုအပ်ပါတယ်โอเคเนาะခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှင်တော့ကျွန်တော်ရဲ့ YouTube channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်